တတော်ကစန်းစန်းမမဒီလိုတန်စီရုတ်တရက်တည်ဆုံခဲ့တာရဲ့နောက်ကွယ်ဒီလိုက2019လောက်တုန်းကဒီ TikTok ဗီဒီယိုနဲ့အင်တာနက်မှာအရန်ဟိုမှာနာမည်ကြီးသွားခဲ့ပါတယ်ကျွတ်သားတွေကိုညှစ်ထုတ်လိုက်တိုင်းအထက်အောက်ပြေးသွားတာကလူတွေကိုတန်တော်ဖြစ်စေခဲ့ပါတယ်သူရဲ့အပြင်းထန်လေးကျင့်ရန်လုပ်နေတဲ့ဗီဒီယိုတွေကိုလည်းပရိသတ်တွေအားကြားခဲ့ရပါတယ် TikTok Instagram နဲ့ YouTube မှာသူ့ကိုအားပေးတဲ့သူတွေလည်းအများကြီးပါပဲဒါပေမဲ့ကျွတ်သားတွေကိုဂုဏ်ယူစွာနဲ့စံထုတ်ပြတဲ့ဗီဒီယိုတွေကဒီမျိုးသားကပြီးခဲ့တဲ့လပဲတည်ဆုံသွားခဲ့ပါပြီတည်ဆုံတဲ့အချိန်မှာသူ့အသက်က30ပဲရှိပါသေးတယ်သူတည်ဆုံတဲ့တဲ့ကရုပ်ရည်ရဲ့ဆန်လုံးလို့သူပရိသတ်တွေမယုံနိုင်ဖြစ်ခဲ့ရပါတယ်။ကျန်းကျန်းမာမာတောင်တောင်ဖျောင်ဖျောင်နဲ့သူ့လိုလူငယ်တယောက်ရုပ်ရည်ရဲ့တည်ဆုံခဲ့မှုကတန်ဝေကရစရာကောင်းခဲ့တယ်လို့ဘာကြောင့်လဲဆိုတဲ့မိန်းကုံးတွေကလည်းချွတ်ချွတ်ညံစီခဲ့ပါတယ်။သူ့လိုကျန်းကျန်းမာမာလူတန်စီဘာကြောင့်ရုပ်ရည်ရဲ့တည်ဆုံခဲ့ရတာလဲ။သူ့ရဲ့ကြွက်သားတွေကိုညှစ်ထုတ်လိုက်တိုင်းမှာအကျော်မြင့်တွေအထက်အောက်ပြေးလွှားနေတယ်လို့ဖြစ်နေတာကရောဘာကြောင့်လဲဆိုတာတွေကိုတော့ဗီဒီယိုလေးထဲမှာဆက်လက်ပြီးတော့ကြည့်ရှုလိုက်ရအောင်ပါ။သူ့နာမည်အရင်ကတော့ Cholinda ဖြစ်ပြီးအင်တာနက်မှာတော့ Joe Estate လို့သိကြပါတယ်။သူကဂျာမန်နိုင်ငံသားဖြစ်ပေမဲ့ထိုင်းနိုင်ငံမှာအခြေချနေထိုင်ပါတယ်။သူကောင်မလေးကလည်းထိုင်းမလေးဖြစ်ပြီးတော့ Joe နဲ့ဝါသနာတူအလုပ်တူတဲ့ကာယဗလာအလှမယ်တစ်ယောက်ဖြစ်ပါတယ်။ဒီကောင်မလေးက Joe ရဲ့နောက်ဆုံးထွက်တဲ့အထိ Joe အနားမှာရှိနေပေးခဲ့တာပါ။တမတော်နှစ်ယောက်အတူတူလဲလျောက်အနားယူနေတော့ရုတ်တရက်ကြီးထားဖြစ်ခဲ့တာပါဒီလိုမဖြစ်ခင်လေးတင်ဂျိုကတမတော်သူကိုယ်တိုင်လုပ်ပေးထားတဲ့လေဆွဲလေးကိုယ်တိုင်ဆင်မြန်းပေးခဲ့သေးတာပါပြီးတော့ညနေ4နာရီမှာဂျင်သွားဆော့ဖို့စောင့်နေခဲ့ကြတာပါဒီအချိန်မှာပဲဂျိုကသူနေရတာတစ်မျိုးကြီးပဲလို့ပြောလာခဲ့ပါတယ်အချိန်တွေကတစတစဆိုးရွားလာတာမို့ဂျိုးရဲ့ကောင်မလေးလည်းထိတ်လန့်လာပြီးတော့ဂျိုးရဲ့တငယ်ချင်းကိုဖုန်းဆက်ပြီးတော့ခေါ်ခဲ့ပါတယ်။နေရာအသိမဝေးလို့တငယ်ချင်းဖြစ်သူဂျိုးရဲ့ကွန်ဒိုတိုက်ခန်းစီကိုခဏအတွင်းမှာအပြေးအလွှားရောက်လာခဲ့ပါတယ်။ဒါပေမဲ့သူရောက်သွားတဲ့အချိန်ဂျိုးကကျန်းပြစ်မှာလဲကျနေပါပြီ။သူတငယ်ချင်းလည်းလူနာတင်ကားရောက်မလာခဲ့အချိန်အထိအရေးပေါ်အသက်ကယ်နည်းတွေသုံးပြီးတော့ဂျိုးကိုကယ်ဖို့အပြင်းထန်စူးစမ်းခဲ့ပါတယ်။ဒါပေမဲ့အရာရာကနောက်ကျသွားခဲ့ပါပြီ။ဂျိုးကောင်မလေးရဲ့လက်ပေါ်မှာပဲဂျိုးသေဆုံးခဲ့ပါတယ်။ဂျိုးကတငယ်ချင်းရောက်လာတဲ့အချိန်လောက်ကလေးကအသေးဆုံးနေတာဖြစ်နိုင်တယ်လို့ဆရာဝန်တွေကကောက်ချက်ချခဲ့ပါတယ်။ဂျိုးအသေးဆုံးချိန်မှာကောလာဟာလမျိုးစုံလေးပြန်ခဲ့ပါတယ်။တချို့ကတော့ဂျိုးဟာကြွက်သားကြီးထွားစည်းတွေအလွန်အကျွံသုံးလို့ဖြက်လန်းနေလိုက်လို့စသဖြင့်ယူဆချက်ပေါင်းစုံလေးပြောကြပါတယ်။ဒါကြောင့်ပဲတိတ်ဆိတ်နေလို့မရတော့တဲ့အဆုံးမှာဖြစ်ခဲ့သမျှအကြောင်းစုံကိုဂျိုးရဲ့ကောင်မလေးကအင်တာနက်မှာတက်ပြီးတော့ရှင်းရပါတော့တယ်။တကယ်တော့ဂျိုးအသေးဆုံးတာကဖန်နီရဇင်ဆိုတဲ့ယောဂအကြောင်းပါ။ဒါကလူခန္ဓာကိုယ်ထဲမှာရှိတဲ့သွေးလွှတ်ကြောတွေကနေရာခွက်ပြီးအလွန်အမင်းကြီးထွားနေတာပါ။သွေးစီစဉ်မှုကိုလိုက်ပြီးတော့ကြီးတတ်ပါရင်ပုံမှန်ရွယ်စားသေးသေးဆိုဘာပြဿနာမှသိပ်ပြီးတော့မရှိပေမဲ့အရန်ကြီးကြီးမလာတဲ့အခါသွေးလွှတ်ကြောတွေပေါက်ကွဲထွက်ကုန်ပြီးတော့အသက်အန္တရာယ်ထိခိုက်တဲ့အထိအန္တရာယ်များပါတယ်။ခန္ဓာကိုယ်ရဲ့ဘယ်အစိတ်ပိုင်းမှမဆိုးဖြစ်တတ်ပြီးတော့ခန္ဓာကိုယ်တွင်ပိုင်းသွေးထွက်တာတွေဖြစ်နိုင်ပါတယ်။တကယ်တော့ဂျိုးဟာမသိဆုံးခင်3ရက်ကလေးကလယ်ဘေးကနာပြီးတော့ခေါင်းလေးကိုက်တယ်လို့ဆိုနေခဲ့တာပါ။ဒါကြောင့်အရင်လေးတွေကဂျင်တောင်မသွားဖြစ်ခဲ့ပါဘူး။ဒီနာချင်းကိုက်ခဲမှုတွေကိုပုံမှန်လိုပဲအနားယူလိုက်ရင်ပျောက်သွားမယ်လို့ထင်ခဲ့ကြတာပါ။ဒါပေမဲ့ဒီလိုပေါ်ဆလိုက်တာကပဲငငယ်ရွယ်ကျဉ်းကျဉ်းမာနဲ့ဂျိုးလိုလူတစ်ယောက်ရဲ့အသက်ကိုနှုတ်ယူသွားခဲ့တာပါ။ဂျိုးရဲ့အတော်ကလည်းဒါမျိုးဖြစ်ပြီးဆုံးပါသွားခဲ့ပူပါတယ်။ဒါပေမဲ့ online မှာတော့တချို့လူတွေကဂျိုးဒီလိုဖြစ်တာကဈေးရွေသုံးလို့ဆိုပြီးတော့ဆွဆွဲခဲ့ကြပါတယ်။ဒီအကြောင်းအရာလေးကိုဆက်ပြီးတော့မပြောသေးခင်မှာပရိသတ်ကြီးတို့ကဒီဗီဒီယိုလေးကိုသဘောကျတယ်ဆိုရင်တော့စတဲရိုရဲ့ Top Entertainment Channel လေးကို Like and Follow လေးလုပ်ထားဖို့ဖိတ်ခေါ်ပါရစေရှင်။ဒါဆိုအကြောင်းအရာလေးကိုဆက်ပါမယ်။သူတို့တွေဆွဆွဲတာကလည်းဂျိုးရဲ့ထူခြားတဲ့အချက်အလက်တွေအကြောင်းပါ။တကယ်တော့ဗလာပြလိုက်တိုင်းဂျိုးရဲ့အချက်အလက်တွေကအထက်အောက်လှူရှားသွားတာကဗီဒီယိုအက်ဒစ်လုပ်ထားတာမဟုတ်သလိုလိန်ထားတာလည်းမဟုတ်ပါဘူး။သူ့ရဲ့အချက်အလက်တွေရဲ့အမွေးအရာပါထူခြားချက်ဖြစ်ပါတယ်။အချက်အလက်တွေကလှူရှားမှုနဲ့ဖီးယားတစ်ခုခုခံရတိုင်းဒီလိုလှူရှားသွားတာပါ။ဒီအခြေအနေကြောင့်သူ့အချက်အလက်တွေကလိုင်းထားသလိုပြေးလွှားနေတာဖြစ်ပါတယ်။ဒါဟာအထူးဆန်းကြည့်လို့ကောင်းပေမဲ့ကျွတ်တက်တာနဲ့အထူးတူပဲလို့ဂျိုးကပြောပူပါတယ်။ဒီလိုလုပ်တိုင်းသူ့ကြွက်သားတွေကတော်တော်လေးနာကျင်ရတယ်လို့ဆိုပါတယ်။ပြီးတော့ဒီကိစ္စကြောင့်အသက်အန္တရာယ်ဖြစ်လာမှာ ਉਹ တောင်ဂျိုးကစိုးရိမ်နေခဲ့ပါတယ်။ဘာကြောင့်လဲဆိုတော့ဒိဗ္ဗံပညာအရလူနှလုံးသားဆိုတာကလည်းကြွက်သားကြီးပါပဲ။ဒါကြောင့်တခြားကြွက်သားတွေမှာဒီလိုတက်တလို့မျိုးဖြစ်နေရင်နှလုံးသားမှာလည်းဒါမျိုးဖြစ်ပြီးတော့ဒိတ်ဆုံးတဲ့အထိဖြစ်မှာကိုသူကစိုးရိမ်ခဲ့ပါတယ်။ဂျိုးကအရင်ကလည်းဂိုင်နီကိုမတ်စတီးယားဆိုတဲ့ကျန်းမာရေးအခြေအနေတစ်ခုကြောင့်
ခွဲစိတ်မှုတွေလုပ်ခဲ့ရပါတယ်2021လောက်တုန်းကခွဲစိတ်ခဲ့ရတာပါဒါကယောက်ျားလေးတွေမှာဟော်မုန်းမညီမျှမှုကြောင့်ရင်ဘက်ကမဟာတရားကြီးပြင်းလာတဲ့အခြေအနေတစ်ခုပါဂျိုးလဲဒါမျိုးဖြစ်လာပြီးတော့သူ့ရင်ဘက်ကကြီးကြီးလာလို့ခွဲစိတ်ခဲ့ရပါတယ်ဒီခွဲစိတ်မှုအောင်မြင်ပြီးတော့တက်တာလာတော့လေဂျိုးကထုံးစံအတိုင်းဂျင်လီဆော့ဂျိုင်းရက်တွေလုံးနဲ့သူ့ကျမ်းမာရေးကိုအမြဲကြီးယူဆိုင်ခဲ့ပါတယ်တကယ်တော့ဂျိုးဟာငငယ်ကလေးကဒီကိုကာယပလပိုင်းလေးချင်းတဲ့လောကထဲရှောင်းလာခဲ့တာပါဒီလောက်ကိုပဲဒီဇိုင်းမမတ်လုပ်ခဲ့ပြီးတော့ဒီအလုံးနဲ့ပဲအောင်မြင်လာခဲ့တဲ့သူဖြစ်ပါတယ် Instagram တစ်ခုထဲမှာတင် follower 700,000 ကျော်ရှိပြီးတော့ YouTube မှာလည်းသူ့ရဲ့ video တွေကိုကြည့်ရှုမှုအကြိမ်ကြီးက1,500ရှိနေခဲ့ပါပြီသူကလူနေမှုဘဝကိုကာယကျမ်းမာကြံ့ခိုင်ရင်းနဲ့ဆိုင်တဲ့အကြောင်းအရာတွေကိုအဓိကထားမျှဝေခဲ့တာပါသူပရိသတ်ဒီအတွက်တော့သူဟာအားကြအတူယူစရာစံပြတစ်ယောက်ဖြစ်ခဲ့ပါတယ်သူ့လိုကျန်းကျန်းမာမာတောင်တောင်ဖျက်ဖျောင်းတဲ့လူငယ်တယောက်အသက်30မှာပြုံးစားရေးတည်ဆုံးခဲ့ရတာကမယုံနိုင်စရာကောင်းသလိုတန်ဝေကရစရာလည်းဖြစ်ခဲ့ရပါတယ်ဂျိုးလိုအမေကိုလည်းလှူရှာလုပ်နေတဲ့လူတစ်ယောက်တောင်မမြင်နိုင်တဲ့သွေးကြောပေါင်းမှုလေးတစ်ခုကြောင့်တည်ဆုံးခဲ့ရတာမို့ကိုလည်းလှူရှာနေတဲ့သူတွေဆိုကျန်းမာရေးကိုပို့လို့တောင်မှအလေးထားတဲ့ပါတယ်ဒီနေ့ကိုတနားရီလောက်တော့ဖုန်းတွေ TV တွေကိုမိထားပြီးကိုလည်းလှူရှာလုပ်တဲ့အကြောင်းဒီနေ့ဗီဒီယိုလေးကနေပြီးတော့အကြံပြုလိုက်ပါတယ်ရှင်ဒီနေ့ခင်မှာဆိုရင်တော့ screen time တွေကတကယ်အများပါတယ်ဒါကြောင့်မို့ screen time တွေကိုရှော့ချပြီးတော့ကိုလည်းလှူရှာမှုလေးကိုလုပ်ကြည့်ပါလို့အကြံပြုချင်ပါတယ်ရှင်ပရိသတ်ကြီးအောင်တော်ဒီနေ့မှာဗန္ဒနာရီလောက်ဖုန်းကြည့်ပြပြီးတော့ဗန္ဒနာရီလောက်ကိုလည်းလှူရှာလို့ဖြစ်လဲဆိုတော့ကို comment လေးထဲမှာမျှဝေပေးခဲ့ပါဦးဗီဒီယိုလေးကိုအချိန်မီပြီးတော့ကြည့်ရှုပေးတဲ့အတွက်လည်းတယောက်ချင်းစီတိုင်းကိုအထူးပဲကျေးဇူးတင်ရှိပါတယ်ရှင်